လောလတဲ့အားရှာတာအားရဖျားပတ်စဉ်စနေနေ့ည9:55နာရီ8နာရီအထိစနေစကောင်း live calling show season ကိုစတင်တော့မှာဖြစ်ပါတယ်။ဒီတစ်ပတ်မှာတရားစီရင်လောကနဲ့အားကိလိုက်ဆောင်မှုများအကြောင်းကိုဆွေးနွေးတော့မှာဖြစ်ပြီးပြည်အောင်စုရှင်နေများနဲ့ဥပဒေထောက်ကူပြုများဖွဲ့ OCRA ရှင်နေဦးကြီးမြင့်ကျွန်တော်တို့ရှင်နေဦးလတ်စိန်ကျွန်တော်တို့ဥပဒေရေးရာစာရေးဆရာဦးကြီးစိန်နဲ့စာရေးဆရာထင်လေးဦး Western Villa တို့ကနေဒီနေ့စကောင်းမှာဆွေးနွေးတော့ကြမှာဖြစ်ပါတယ်။ဒီကစတဲ့မှာ73ရက်နေ့ကဟာသာသိမ်းဆောင်အောင်ရဲထွေအသက်ခံရတဲ့အမှုကိစ္စနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဥပဒေရရှိချုပ်နဲ့တရားသူကြီးအပါအဝင်ဥပဒေရရှိ9ဦးနဲ့ရဲရရှိတူစုစုပေါင်း6ဦးကိုလက်ငွေရယူမှုနဲ့အာဂီလိုက်ဆန်းမှုတက်ချင်ကော်မရှင်ကအမှုဖွင့်အရေးယူခဲ့ပါတယ်။သူတို့ဟာတရားခံမိသားစုတွေစီကနေကြက်ငွေသိန်း30ရာနဲ့300ကျော်အထိအသီးသီးလက်ငွေရယူခဲ့ကြတယ်လို့အာဂီလိုက်ဆန်းမှုတက်ချင်ကော်မရှင်က RFA ကိုပြောဆိုခဲ့ပါတယ်။အဲကျွန်တော်တို့ပထမဆုံးမေးချင်တာပေါ့နော်ဆရာချင်းလုံးကိုပေါ့ကျွန်တော်တို့မြန်မာနိုင်ငံအနှံ့ဆရာမြန်မာနိုင်ငံအနှံ့စာပြီးဟောပြောပွဲလည်းသွားတယ်အဲလူရန်သားမျိုးစုံနဲ့ဆက်ဆံရတယ်ကျွန်တော်တို့မြန်မာနိုင်ငံကအဲလူအဖွဲ့အစည်းမှာပေါ့နော်ကျွန်တော်ဒီငွေများတရားနိုင်ဆိုတဲ့အခြေအနေကဘလောက်ထိဘလောက်တိုင်းတာထိရောက်နေလဲဘယ်အခြေအနေကိုဆိုက်ရောက်နေလဲဆရာအရင်ပြောပြပါဗျအေးကျွန်တော်တို့မြန်မာနိုင်ငံလူအဖွဲ့အစည်းမှာငွေများတရားနိုင်ဆိုတဲ့အခြေအနေကဘလောက်ထိရောက်နေလဲလို့ဆိုလို့ရှိရင်ကျွန်တော်ပြောတာတဲ့အများပြည်သူတွေရဲ့ပြောတဲ့အတန်တွေကိုနားထောင်လိုက်ရင်ပို့ပြီးတော့ကြားမယ်ထင်တယ်။ဒါပေမဲ့ကျွန်တော်ကိုမိတာဆိုကျွန်တော်ကပြောရမယ်။တတော်ကိုဆူဆူယွာယွာကျွန်တော်ကြောက်စရာကောင်းလောက်တဲ့အခြေအနေချီဖြစ်နေတယ်လို့ကျွန်တော်အဲ့လိုပဲပြောရမှာ။နော်။ဒါကလည်းပါဘလို့ဖြစ်တယ်လဲဆိုလို့ရှိရင်ဟိုးဒီကြားထဲမှာဟိုစကားလေးတစ်ခွန်းတော့ပေါ့လူတွေပြောကြတယ်။ဟိုးခေတုံးကတော့အင်္ဂလိပ်ခေတ်ကိုလိုနီခေတ်ဒီဘက်ပိုင်းဟိုပါထဇာအစိုးရခေတ်ငွေများတရားနိုင်တဲ့ခေတ်တွေလို့ပြောခဲ့ကြတယ်ဒီဘက်ခေတ်လည်းကြလဲကြောလူတွေကပြောင်းလဲသွားပါပြီတဲ့ဘာပြောင်းလဲဆိုတော့ငွေမရှိရင်တရားရှုံးတဲ့ခေတ်ဟာအဲ့လိုပြောလာတဲ့အခြေအနေဖြစ်လာနော်အခုဆိုတောက်လျှောက်ကျွန်တော်တို့တွေ့လာတဲ့အပိုင်းတွေမှာအဲ့လိုဟိုအမှုတွေအမှန်တွေတရားရုံးကိုရောက်မလာအောင်တရားစီရင်မှုရဲ့ရှေ့ကိုရောက်မလာအောင်အဲ့ဒီငွေတွေနဲ့ဖုံးတယ်နော်ငွေတွေနဲ့လိုက်ကားတယ်နော်ဖြစ်လာတဲ့အပိုင်းတွေကတအားများတယ်အဲ့ဒီအပိုင်းတွေကဘာကြောင့်ဒီလောက်အထိသို့သူဟာဖြစ်လာခဲ့လဲဆိုရင်လွန်ခဲ့တဲ့အနှစ်20ကျော်ကာလတစ်လျှောက်လုံးမှာနော်ကျွန်တော်ပြပြခဲ့တဲ့အခြေအနေတွေရှိတယ်အဲ့ကြောင့်ဒါပေမဲ့တည်တည်ကြာတည်တည်ကြာပြောမယ်ဆိုရင်တော့မြန်မာနိုင်ငံရဲ့တရားစီရင်ရေးတရားဆုံးဖြတ်မှုကိုတရားသူကြီးတဦးဤဆင်ခြင်တော်တရားဆိုတဲ့အပေါ်မှာအနှင်းထားတဲ့အတွက်ကြောင့်ဖြစ်လာရတဲ့အကျိုးဆက်ပဲလို့ကျွန်တော်ပြောချင်တယ်။ဆိုလိုတာကတော့ဒီဟိုဂျူရီစနစ်အများနဲ့အရက်သားတွေပါတဲ့ဆိုအများနဲ့ဆုံးဖြတ်တဲ့စနစ်မပါဘဲနဲ့တရားသူကြီးတဦးကတည်းကဆုံးဖြတ်ချက်ပေါ်မှာအတ်ထားလိုက်တဲ့အတွက်ဒီလောက်အထိကိုစောစောရမေးတဲ့အခြေအနေကိုရောက်သွားတယ်။ဘလောက်အခြေအနေကိုရောက်နေပါလဲဆိုရင်အင်မတန်ကြောက်စရာကောင်းတဲ့ဆိုးရွားတဲ့အခြေအနေရောက်နေပါတယ်လို့ပြောပါ။ဇာဦးကြီးမြန်ပြီးခဲ့တဲ့ပိုင်းကသတင်းမီဒီယာတခုမှဖြေကြားတွေ့ရပါတယ်။ဘာလို့ဆိုတော့အမှုတရားခံအမှုကျူးလွန်တဲ့သူတွေကလည်းသူတို့ပြစ်မှုကျူးလွန်တာကိုလွတ်အောင်သူတို့ကစူးစမ်းကြတယ်စူးစမ်းရတဲ့အခါမှာရှေ့နေတွေငားတယ်ရှေ့နေတွေငားတယ်ရှေ့နေငားဆိုငားတဲ့ရှေ့နေကအမှုကိုလွတ်အောင်လုပ်မပေးနိုင်ရင်အဲ့ဒီရှေ့နေကအလုပ်မရတော့ဘူးဆိုတော့အဲ့မှာအလိုလိုရင်းနဲ့ရှေ့နေတွေကဒီအမှုပွဲစားပုံစံဖြစ်လာပြီးတော့အာဘယ်တရားသူကြီးအမိန့်ချမယ်ဘယ်တရားသူကြီးမလုပ်မယ်ဆိုပြီးလုပ်ရတဲ့အဆင်ဖြစ်လာတယ်နောက်ပိုင်းဟိုအဆင်ဆင်ပေါ့နော်တခုလိုလက်ငွေယူရတဲ့အခြေအနေရောက်လာတယ်ဆိုပြီးဆရာအာပြောခဲ့ပါလေဆရာဒီမြန်မာနိုင်ငံတရားစီရင်စနစ်မှာအမှုတိဆောက်ပုံအမှုကိုဆွဲချက်တင်ပုံအမှုကိုစီရင်ဆုံးဖြတ်ပုံဘလို့အခြေအနေတွေရောက်နေလဲဆရာဘလို့ရှိပါလဲနည်းနည်းတော့ပြောပြပါဦးအခုလက်ရှိတရားစီရင်စနစ်ကတော့အမှုတိဆောက်တဲ့နေရာပေါ့ရဲပေါ့နော်အဲ့ဒီကနေစပြီးလက်စားလိုက်တာသူကနေဥရိယာရှိတင်းပော့စီခြင်းလားလေးစီခြင်းလားတခါစားနော်အဲ့ဒီကနေတရားဝင်ရောက်သွားတယ်တရားဝင်ရောက်သွားပြီဆိုတဲ့ချက်မှာအမှုတရားလည်းပတ်ဆက်ကတော်တော်နှဲသွားပြီရဲနဲ့ဥရိမှာပဲတော်တော်ကုန်းလာတရားသူကြီးရောက်လာတဲ့အခါကျတော့တရားသူကြီးကကြည့်လိုက်တဲ့အခါကျတော့အဲအဲ့ဒီချိန်မှာရောက်တဲ့အခါမှာသူကဘာမှပြင်လို့မရတော့ဘူးဒီအမှုအစ်စ်အဖွဲ့ကတင်ပေးတဲ့ဟာကိုပဲအဲသူကလုပ်ရတယ်ပေါ့နော်အဲ့ကြတော့မှသူကစွဲချက်တင်တဲ့မတင်တဲ့အစ်စ်မှာအဲသူလက်ထက်ရောက်ပြီပေါ့နော်အဲ့မှာသူလည်းကစားတာပဲပေါ့နော်ကစားတဲ့အခါမှာကစားရတော့ကစားတဲ့အခါမှာအဲ့ဒီမှာအခုအောင်ရွှေထွေးအမှုလို့စွဲချက်မတင်မီလွှတ်လိုက်တယ်ဆိုတဲ့ကိစ္စ၄
ပေါ်လာတယ်ပေါ့အဲ့တော့လက်ရှိတရားစီရင်စနစ်ကပုံစံကတော့အဲခုနကပြောလို့တပားတိုင်းတရားစီရင်အောက်မှာကျွန်တော်တို့သွားနေရတယ်ဟိုဖြစ်နေတယ်ကျွန်တော်ဆရာထင်လင်းဦးပြောတဲ့ဥစ္စာတော့ကျွန်တော်ဟာထောက်ခံပါတယ်အဲ့တော့သို့တော်လည်းပဲဒီတပားတိုင်းကိုတပားတိုင်းကိုဘယ်လိုပြောင်းမလဲဆိုတဲ့အခါမှာအဲဟိုတည်းမော်တပားတိုင်းကိုပြောတာဟာငွေကုန်နေအချိန်မမီတော့ဘူးဆိုတာပြောတာရှိတယ်အဲ့ဒါလုံးဝမဟုတ်ပါဘူးเนาะဒီဂျူရီစနစ်ကတက်ဆိုင်ရာစေတနာဝန်ထမ်းတွေရွက်ရွာဝိုင်းလောက်ကြတာပါ registration စာရင်းပေးထားပြီးတော့လောက်ကြတာပါနိုင်ငံတကာမှာလည်းလောက်နေပါတယ်အဲ့တော့လက်ရှိတပားတိုင်းစနစ်နဲ့ပွားမယ်ဆိုရင်တော့ကျွန်တော်တရားစီရင်ရာတိုးတက်လာစရာနိုင်ရမရှိဘူးဒါကြောင့်မို့ဒီကိစ္စကိုပြန်လဲသုံးသပ်တင်နေလို့ထင်တယ်လက်ရှိပုံစံကတော့အဲတရားဥပဒေစိုးမိုးရေးရဖို့အမတန်ကိုခက်ခဲတယ်လို့အဲ့လိုတော့မြင်ရတယ်ဟုတ်ကဲ့ဆရာဟိုဆရာဦးလဆိုင်ကဆရာဟိုစာရေးဆရာလည်းဖြစ်တယ်အဲဒီဥပဒေပညာရေးနဲ့ပတ်သက်လို့စာလဲရေးရဆိုတော့ကျွန်တော်တို့တရားစီရင်ရေးစနစ်ဒီတရားစီရင်ရေးစနစ်နောက်ဥပဒေတွေအဲဒီအမှုနဲ့ပတ်သက်တဲ့အမှုဆင်တဲ့သူအမှုကိုအတည်ပြုချက်ယူတဲ့သူအမှုလက်ခံဆက်တဲ့ဒီနေရာတွေမှာဘလို့ဟာခွက်ပြော့ခွက်တွေဒီလိုအခိလိုက်စားမှုရလာအောင်ရောက်လာအောင်ဟာခွက်ပြော့ခွက်တွေရှိနေတယ်နည်းနည်းတော့ရှင်းပြပြတော့ဆရာကျွန်တော်တို့ကအဲ့ဒါနဲ့ပတ်သက်တော့ဒီအမှုကိုကျွန်တော်တို့သွားတဲ့နေရာမှာနှစ်မျိုးရှိတယ်တစ်မျိုးကတော့ကျွန်တော်တို့ပြည်မှုဆိုင်ရာကျဉ်းချုပ်မှုတွေပုံမှန်200ရတရားရုံးကိုဥတိုက်လျှောက်ထားတယ်ပေါ့ဗျာနောက်တစ်မျိုးကတော့ကျွန်တော်တို့ရဲကိုသွားပြီးတော့တိုက်တာမျိုးရှိတယ်အဲ့တော့ရဲကိုတိုက်တဲ့အခါမှာကျွန်တော်တို့ခက်ခဲနေတော့ရှိတော့ရှိတတ်တာပေါ့ရဲစကန်နဲ့ရဲစကန်လျှောက်ပေါ့ဒါပေမဲ့လို့လေရဲစခန်းကနေပြီးတော့ကျွန်တော်တိုင်ကြားချက်တွေနဲ့ပတ်သက်လို့အပြည့်စုံရေးမြေးဒါတွေနဲ့ပတ်သက်လို့အဲ့အပြည့်စုံရေးမြေးဆိုတာကိုလည်းကျွန်တော်တို့ကအမှုတွေကကျွန်တော်ကလိုအပ်တယ်လို့ကျွန်တော်တို့ကကြည့်ရှုရတာပဲနောက်တစ်ချက်အနေနဲ့ကျွန်တော်နိုင်ငံမှာဟိုတခြားနိုင်ငံတွေနဲ့ကွာတာရဲစခန်းရောက်သွားပြီဆိုလို့ရှိရင်အာရှင်းနေမခေါ်လာပါနဲ့ဆိုတဲ့ဟာမျိုးပေါ့ဗျာအဲ့တော့ရှင်းနေမခေါ်လာပါနဲ့ဆိုတဲ့ဟာမျိုးဖြစ်လာတဲ့အခါကျတော့ရှင်းနေပါသွားရင်ရှင်းနေရဒီဥစ္စာချက်တော့ပကြံစီနဲ့ဟိုချက်တော့ထည့်ပေးပါအာဒီစာရစာတန်းတော့သိပေးပါဆိုလို့ရှိရင်ဒါကျွန်တော်တို့ကခုမှဟာခွက်ပြော့ခွက်လည်းမရှိဘူးနောက်တစ်ချက်ကျွန်တော်တို့ကဟိုဒီတရားရုံးကိုရောက်သွားပြီဆိုလို့ရှိရင်လည်းဥပဒေကြံပေးဥပဒေကြံပေးတဲ့ပတ်သက်လို့လည်းဥပဒေကြံပေးဆိုတာရဲစခန်းတင်လိုက်တဲ့အတိုင်းကိုကျွန်တော်ကစစ်ရတာဟုတ်အဲ့တော့အဲ့ဒီရဲစခန်းတင်လိုက်တဲ့အခါမှာရဲစခန်းမှာလိုအပ်တဲ့တက်တေကန်စာရစာတန်းအကုန်လုံးပြည့်စုံကျွန်တော်ပါအမယ်အဲ့တော့ရေးချိုင်းခဲ့တာမျိုးဆိုလို့ရှိရင်လေတရားရုံးမှာကျွန်တော်တို့ကလိုအပ်တာကိုရှင်းနေရထောက်ပြလို့ရတယ်ဒီဥစ္စာဒီစာရေးစာရေးစာတန်းတော့ကြံနေပြီအဲ့ဒါလေးတော့ကျွန်တော်တို့လုပ်ပေးပါအမှန်တော့ကျွန်တော်တို့ကတရားစီရင်နဲ့ပတ်သက်လို့ပြောချင်တာကဘန့်ရှင်ဘာဝတ်သူကဲပါပဲကျွန်တော်တို့ကရှင်းနေတဲ့တရားဥပဒေအလုံးလို့သွားမှာရေးရအမှုတွေတင်ဖို့တယ်အမှုတွေတင်ဖို့လိုက်တာနဲ့ရေးရပြီးသွားပြီအမှုမှန်ရင်မမှန်ရရှင်းနေတဲ့တရားဥပဒေတောင်းပေါ်မှာမူတည်တယ်အဲ့တော့ကျွန်တော်ကခုနကျွန်တော်မိတ်ဆွေဥထင်လင်းဦးပြောသလိုပေါ့ငွေများတရားနိုင်တယ်ငွေနဲ့တရားရှုံတယ်ကျွန်တော်ကဓာတ်ရည်နဲ့ပတ်သက်လို့ကဟိုငွေပေးတယ်ငွေယူတယ်ဆိုတာအမတန်တွေ့ရခဲ့တာပဲဒါကျွန်တော်တို့ပွင့်လင်းပြောကြဆိုဟာတွေ့ဖို့ဆိုတာလည်းမတွေ့ဘူးလीအဲ့ငွေဘယ်လိုပေးလဲဘယ်လောက်ပေးတယ်ဘယ်လိုယူတယ်လဲဒါဟုတ်ကျွန်တော်ပြောဆိုတာတော်တော်ခက်တယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့တရားစီရင်တဲ့ပတ်သက်လို့နံပါတ်1အရေးကြီးတာဗမာသွားအရေးကြီးတယ်ဆိုတော့တရားရုံးရဲ့ဂုဏ်သိက္ခာပဲတရားရုံးရဲ့ဂုဏ်သိက္ခာတရားရုံးကနေပြီးတော့မှန်မှန်ကန်ကန်နဲ့ဆောင်ရွက်တည်မြဲဆောင်ရွက်တည်ဆိုတာတရားရုံးရဲ့စီရင်ချက်ပေါ်မှာမဟုတ်တည်စီရင်ချက်ကိုကျွန်တော်တို့ကဒီပေးထားတဲ့တသက်ကံအထောက်ထားတည်လူတရားခံရဲ့ထွက်ဆိုချက်တည်အဲ့ဒါဒီပေါ်မှာပြည့်ပြည့်စုံစုံသုံးသက်လာပြီဆိုလို့ရှိရင်ဘယ်လိုပုံကိုမေးရဖြစ်ဖြစ်ဒါမှားတယ်လို့ပြောလို့မရပါဘူးဒါဟာလက်ပြီးလိုက်ရေလုပ်ထားတယ်လို့လည်းပြောလို့မရပါဘူးအဲ့ဒါလေးနဲ့ပတ်သက်လို့ကျွန်တော်တို့ကတရားရေးလောကမှာဖြစ်နေတာတွေကကျွန်တော်တို့နောက်တစ်ချက်ခုနလိုပေါ့လေဟီလီဥဒ္ဒဘပေါ့အရှိအကြောက်တရားဒီဥစားကြီးလုပ်လိုက်ရင်တော့ပေါ်ပေါ်တင်းတင်းဖြစ်သွားရင်ငါလူတွေကဘယ်လိုပြောကြမလဲဒါလေးလောက်ကိုကျွန်တော်တို့ကရှက်တတ်မယ်ဆိုရင်ဒီပြဿနာတွေလည်းမပေါ်ဘူးသဘောပဲကြသူဆိုရင်အဲ့တော့အရှက်နဲ့အကြောက်တရားဆိုတာဘာလဲဆိုတော့မဟုတ်တာကိုသိဖို့မဟုတ်တာကိုငါလှုပ်လိုက်တာပါလားဆိုတာသိမှရှက်တတ်မှလည်းကျွန်တော်တို့ဒီဟာအမှုရဲ့အမှန်တရားဖြစ်မှာကို
ဲ့တော့အဲ့ဒီဟာကိုမရှက်တတ်ပဲဝိတ္တနဲ့လုံလို့မယ်ဆိုလို့ရှိရင်တော့ဆိုတော့ဆိုလိုတာကကျွန်တော်ဒီဥပဒေပညာကိုမတတ်ဖက်နဲ့လုံလို့မယ်ဆိုရင်တော့ဒါအချက်တရားတွေဖြစ်ကုန်မှာပဲအဲ့တော့ကျွန်တော်တို့ကတရားစီရင်ရေးဆိုတဲ့ဥစ္စာဖြောက်မှန်မှန်ကန်မှုဆိုတာဘန်ချန်ဘောဝတ်တူပဲလာပါပဲဒါတွေလုပ်ဖို့လိုပါတယ်ဒါအခုဒီအခုအကြီးလိုက်ဆောင်တိုက်ဖြတ်ကော်မရှင်ကပြောတဲ့အထဲမှာပေါ့လေဒီခုကျွန်တော်တို့တို့သိမ်းဆောင်အောင်ရထွေးအမှုကိုဂုံးလုံးကျလွတ်နိုင်ဖို့အတွက်တို့ပေးရတဲ့တရားခံဘက်ကပေးရတဲ့ငွေကသိန်း920ကျော်ရှိတယ်။နောက်အကြီးလိုက်ဆောင်ကော်မရှင်ကဒါကိုထုတ်ပြန်ထားတယ်။အဲ့ဒါဒီပမာဏကိုကြည့်မယ်ဆိုရင်ဒီခရိုင်ဒုတရားသူကြီးကသိန်း330တိုင်းဥပဒေချုပ်ကသိန်း150ခရိုင်ဥပဒေအရာရှိကသိန်း130နောက်ပြီးတော့တိုင်းဥပဒေအရာရှိကသိန်း50နောက်ခရိုင်ဒုဥပဒေအရာရှိကသိန်း30ရဲအုပ်ကသိန်း30ဆိုတော့ဘာကြောင့်ဒီအခုပေးတဲ့အဆင့်ဆင့်မှာပေါ့နော်ဘာကြောင့်ဒီလိုဟိုငွေရများဟိုกว่าဟနေရတယ်အဲဟိုဒီပေးရတဲ့အတိုင်းဒါယူတဲ့သူရဲ့ယာတူဆုံးဖြတ်ပိုင်ခွင့်ဘလို့တွေဆက်ဆက်နေပါလဲဆရာဒီမှာရဲ30ရမယ်အဲနောက် KI ဥတွေဒုဥတွေရရှိရ30ရမယ်နောက်ကျန်တဲ့လူတွေကတော့150 130 330ဘာကြောင့်အဲ့လိုกว่าနေရတယ်ဆရာစနေနေ့လောက်ပြောပြပြပါအော်အဲ့ဒါဟာဒီအမှုဆုံးဖြတ်မဲ့တရားသူကိုအများဆုံးပေးရတယ်။အဲအဲ့ဒါကိုသူကသိန်း300ကျော်ရတာပေါ့နော်။ဥပဒေတွေကနင်းသေးစီပဲရတယ်။အစင်လာပဲ။အစင်လာလက်ထိုးတဲ့အစင်လာပေါ့နော်။သူတို့ရဲ့လုံပိုင်ခွင့်ကနဲလို့သူတို့လုံရမယ်လုံပိုင်ခွင့်ကနဲလို့လျှော့ပေးကြတာ။တရားသူကြီးကတော့အပိဓာအဆုံးဖြတ်ကိုပေးလိုက်တယ်။အပိဓာအဆုံးဖြတ်ပေးနိုင်တဲ့လူမျိုးလို့သူအများဆုံးပေးတာပေါ့နော်။ကျွန်တော်တို့တွေဆိုလဲရှင်းနေကမပေးချင်ဘူး။တရားသူကြီးကိုပေးတော့ပေးရတော့မလဲအမှုစားတွေကပေးရတော့မလားပေးရတော့မလားအဲ့လိုတခါပေးချင်တယ်တက်ကြွတာသူအဆုံးဖြတ်ပေးမယ်လူကျွန်တော်တို့ရှေ့နေကလေကြတော့ကျွန်တော်တို့အခုတော့မဟုတ်ဘူးကျွန်တော်ငယ်စဉ်ကတော့အခုကျွန်တော်တို့ဂျူနီယာလေးတွေကိုရှေ့နေကကြလို့ဆရာရဲ့နောက်မှာပါနောက်မှာယူပါတော့ဆိုပြီးတော့အဲ့လိုရှေ့နေကကြတော့လုံးဝမပေးချင်တာအဲ့ဒါအဲ့လိုဖြစ်တာပါသူတို့လုံပိုင်ခွင့်အနေများပါမူတည်ပြီးတော့အဲ့လိုလက်ထိုးသွားကြတာအခုဒီအခုဒီအမှုပေါ်တဲ့အခါကျတော့အများစုကဒါကိုကြိုဆိုကြတယ်ထောက်ခံကြတယ်ပေါ့နော်အရင်အရင်ကရှိခဲ့တဲ့ဟိုအာဂီလိုက်ဆိုင်ဘူးတိုက်ဖြတ်ရေးကော်မရှင်ကအရေးယူခဲ့တဲ့အမှုကြီးနှစ်ခုရှိတယ်ပေါ့နော်ဒီအမှုကတော့အကြီးဆုံးပေါ့အာကျွန်တော်တို့ဟိုဒီသမရဦးဝင်းမြင့်လက်ထက်ပေါ့နော်သူကဒီကိစ္စကိုတက်လာခဲ့ရဒီကိစ္စကိုသူကင်တွယ်တယ်အခုဒီအမှုမှာလည်းအဲသမရဦးမြင့်ကင်တွယ်လို့သူဝင်းပါလို့ဒီလိုဖြစ်တယ်ပေါ့နော်ကြော်စောမှုဆိုပြီးတော့ဆိုတော့အာနာအုတ်ချုပ်ရေးအာနာဘက်ကဒီလိုပြောမှပဲကျွန်တော်တို့တရားမျှတမှုကရတော့မှာလားဆက်ထင်းလင်းပြောပြပြောအခုအဲ့ဒီပြဿနာပေါ့သတော်ကအပိုင်းလေးလေးကျွန်တော်နည်းနည်းလေးဖြည့်ပြောခြင်းနေပြပြောပါပြောပါဟိုဈေးနှုန်းကိစ္စတွေပေါ့အဲ့ဒီလိုဟာတွေကိုမြင်လိုက်ရတဲ့အခါမှာကျွန်တော်တို့ဘာသွားတွေးလိုက်ရလဲဆိုတော့အမှုကိန်းတဲ့ရေးဆိုရင်ပေါ့ဈေးရဘလောက်ဟာအဲ့တော့ဘလို့ဥပဒေတွေဆွဲပါဆိုတော့ခါကိုပေးနိုင်တဲ့ဥပဒေအရာရှိဆိုရင်ဈေးနှုန်းကဘလောက်ဟဲ့မြို့နယ်တရားသူကြီးဆိုဈေးနှုန်းကဘလောက်ခရိုင်ဥပဒေချုပ်ဆိုဈေးနှုန်းကဘလောက်ဆိုတော့ပုံစံများတရားစီရင်ရေးလောကထဲမှာရှိနေဘလားဆိုတာကိုကျွန်တော်စောစောအင်မတန်ကြောက်စရာအကောင်းနေဆိုတဲ့ကိစ္စကဒီမှာတစ်ချက်အခုမေးတဲ့မေးခွန်းထဲမှာသွားတွေ့ပါနောက်တစ်ချက်ကအခုမေးဒုတိယမေးတဲ့မေးခွန်းပေါ့ဒီတရားစီရင်ကိုအုတ်ချုပ်ရေးကအဲ့လိုလိုက်ပြီးတော့ထိန်းကြောင်းမှကျွန်တော်တို့ကအမှန်တရားကိုရတော့မှလားဆိုဒီမေးခွန်းမေးလိုက်တာပေါ့အဲ့ဒီမေးခွန်းကလည်းအင်မတန်ကြောက်စရာကောင်းတဲ့မေးခွန်းပါပဲအခုလလတလောမှာတော့ရင်ဆိုင်နေရတာအဲ့ဒီအတိုင်းဟိုအဝန်ကွက်တီပေါ့နော်ဖြစ်နေတယ်လို့ကြီးဖြစ်နေပါတော့ဘာဖြစ်လို့လဲကျွန်တော်တို့အရင်ကအင်းဝအချုပ်ဆိုင်အမှုဖြစ်ခဲ့တယ်အဲ့ဒီအမှုတရားရုံးကိုရောက်ဖို့အတွက်ကိုဝိုင်းမီစူးစမ်းခဲ့ရတဲ့လူတွေအများကြီးရင်းခဲ့ရတယ်เนาะအဲ့ဒီလိုတရားရုံးကိုဒီအမှုရောက်မသွားအောင်ဂျားထဲမှာပိတ်ဆို့ထားတဲ့အစီအပိုင်းတွေအများကြီးရှိခဲ့တယ်အဲ့ထဲမှာလည်းပဲဘသူတွေဘလို့လက်ယူခဲ့တယ်ဆိုတော့ဟာတွေကအများပြည်သူတွေမှာပြန့်နှံ့နေခဲ့เนาะအခုအမှုတမှုရှိတယ်ကျွန်တော်ဟိုဒါအသွားပြီးအဖက်ဖြစ်မှာဆိုလို့ကျွန်တော်မပြောလို့အိမ်ပေါ်အမျိုးသမီးတယောက်ကိုတရားဥပဒေစီးပွားရေးနဲ့ကအမျိုးသမီးတယောက်ကကြောက်တေဆုံးသွားတယ်ပေါ့လေအမှုတရားရုံးရောက်နေတယ်နော်အဲ့ဒီမှာလည်းပဲအခုအချိန်ဒီဥစ္စာကြီးကတရားစီရင်ရေးအပိုင်းမှာပြည်သူလူထုကြေနက်လောက်တဲ့ပြတ်သားမှုကိုမမြင်ရအောင်နော်အခု
နောက်ထပ်ပြည်သူတွေကဘာတွေဖြစ်လာတယ်လဲဆိုတဲ့အခါကျတော့အခုတရားစီရင်ရေးအတွက်အခုဟိုမှာတာမူရလူတက်မှုဖြစ်တယ်နော်အဘေမှာဘာဖြစ်တယ်အတ္တရခန်တွေကိုထုတ်လာတဲ့ပုံစံတွေနော်ဟိုရဲတွေကတရားခန်တွေကိုမလက်တွဲပြီးတော့ခေါ်လာတယ်နော်ဖေးမှပြီးခေါ်လာတယ်အတချို့ကဘေးကနေထီးတွေမိုးနေကြတယ်ဆိုတဲ့အမြင်တွေဖြစ်လာတဲ့အခါပြည်သူလူထုရဲ့ယင်ထဲမှာတော့နော်ဟာဒါတွေမှာမတော်မတရားမှုတွေကတော့ရှိနေတယ်ဖြစ်နေပြီငါတို့ဒီဥစ္စာတွေအတွက်အမှန်တရားရပါမလားလို့အမြဲတမ်းစိုးရိမ်နေတယ်စိုးရိမ်ပြီးတော့အဲဘာလုပ်လဲဆိုတော့အဲသမဏကြီးပဲတတယ်ငါရွှေဘနေရာတကာတရားစီရင်ရေးကိုလိုက်ပါအောင်ကျွန်တော်တို့သိထားတာကြတော့လေနေရာတကာမှာအုတ်ချုပ်ရေးဘက်ကသမဏကြီးအနေနဲ့ကတရားဥပဒေကိုလိုက်ပြီးထိန်းချုပ်နေလို့တော့မဖြစ်ဘူးသူ့မှာအမြဲတမ်းအရေးကြီးတဲ့အုတ်ချုပ်ရေးမှန်တမ်းကြီးကိုထိန်းချုပ်ရမယ့်တာဝန်ကြီးကအကြီးကြီးရှိသေးတယ်အဲ့တော့တရားစီရင်ရေးအပိုင်းကိုပဲကျွန်တော်တို့ကစောင့်ချပြီးတော့နော်ဟိုတော်တဲ့မှန်ကန်မှုရအောင်ဝိုင်းကြိုးစားကြရမှာပါလို့အားလုံးမှတာဝန်ရှိပါတယ်။ဒါဥဒ္ဒစေအနေနဲ့လည်းသုံးသပ်ကြပါမယ်ဒီလိုဖြစ်နေတဲ့ဒီဈေးကွက်အနေထားကာတွန်းတွေဟိုတယောစာကြီးတဲ့လူတွေအရောလောင်စရာဖြစ်နေတယ်ဟိုဒီနေ့ပေါက်ဈေးကတော့အာရွှေဘတ်တစ်လုံးနဲ့သိန်း330ဆိုတဲ့ဟာမျိုးပေါ့နော်။အဲပေါက်ဈေးနှုံးနေနဲ့မနေ့ကတော့ဒီနှုံရချင်မှရပါမယ်ဆိုတာမျိုးပေါ့နော်။ဟာသားတွေလုံနေရတဲ့ကျွန်တော်တို့တွေ့ပါတယ်ဒီလူမှုကွန်ရက်စာမျက်နှာတွေမှာလေ။ဆိုတော့ဒီဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့ဟိုဟိုဒီအခြေအနေကကျွန်တော်တို့ကောင်းလာစရာရှိသလားဘလူများဒီလိုဟာမျိုးကိုပြန်တဲ့မှအောင်လုပ်မလဲသူတို့လူပြည့်ရဲ့ပြုစရာဖြစ်နေတဲ့ဟိုလူအများပြည့်ရဲ့ပြုစရာဖြစ်နေတဲ့တရားစီရင်ရေးစနစ်ပို့ပေါ့ဗျာဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်လို့ကနည်းနည်းလေးတော့ကျေတယ်ဘာလို့အကျေပြောရမလဲဆိုတော့ဒီလိုကျွန်တော်တို့ကတရားစီရင်ရေးဥပဒေပြုရေးအုပ်ချုပ်ရေးဒီသုံးခုက check and balance ဖြစ်နေတာဆိုတော့သမ္မတကြီးကကျွန်တော်တို့ပြောတယ်သမ္မတကြီးဆိုတာကျွန်တော်တို့ဥပဒေနဲ့ပတ်သက်လာရင်အမြင့်ဆုံးပြည်ထောင်ချထားတဲ့လူတော်လူငင်းရန်တာကိုပေးထိုင်ယူကြလေဒါသမ္မတကြီးကိုအထွတ်ထိပ်မလို့ကျွန်တော်တို့ကအာဏာပြီးထားတာလေအဲ့ဒါဝင်ရောက်ဆွတ်ဖက်တယ်လို့ပြောလို့မရဘူးဘာလို့လဲ check and balance နောက်ကျွန်တော်အမြဲတမ်းပြောနေတယ်တရားစီရင်ရေးနဲ့ပတ်သက်လို့မှားလာပြီဘယ်လိုထိန်းကြောက်မလဲဒါကဘလို့စဉ်းစားကြမလဲဘလို့သုံးသပ်ကြမလဲဘလို့ဖွဲ့စည်းကြမလဲဒါကျွန်တော်ခဏခဏပြောတယ်အဲ့တော့လွတ်တော်ကတချို့ပုံကိုယ်တွေကလည်းဘလို့ဖြစ်လဲဆိုတော့တရားစီရင်ရေးကိုလွတ်တော်ကဝင်ရောက်ဆွတ်ဖက်စရာမလိုဘူးဆိုတော့မှားနေလေမှားနေလေကျွန်တော်အဲ့ဒါကိုခဏခဏပြောတယ်လွတ်တော်ထဲမှာမဟုတ်ကောင်းရင်ကြီးပဲရှိတယ်လွတ်တော်ဆိုတာလုံနိုင်တဲ့ဥပဒေကိုလုံချင်တယ်လို့လုံလို့ရတယ်သူလွတ်တော်တက်တန်းတော့ငါးနှစ်ဆိုကျွန်တော်၁၀နှစ်ဆိုပြီးလုံချလို့ရတယ်အဲ့လိုလွတ်တော်ကပါဝါကြီးရဲ့အဲ့တော့မသိဘူးကိုထရနဲ့ဟာ။အဲ့တော့ကျွန်တော်ဆိုလိုချင်တာတရားစီရင်တဲ့ပတ်သက်လို့မှားယွင်းနေပြီဘယ်လိုသုံးသပ်မလဲ။လွတ်တော်ကကျွန်တော်တို့ကဲတရားလွတ်တော်ချုပ်အမြင့်ဆုံးအာဏာရှိတဲ့တရားလွတ်တော်ချုပ်ကဒီပုံကိုယ်တွေကလူသားတွေပဲဒီမမှားဘူးပဲရှိပါမလဲ။နောက်ဆုံးအစ်မြင့်ဆုံးတရားယုံအဲ့ဒီတရားယုံရဲ့ပုံကမမှားဘူးလို့ကျွန်တော်တိတ်တိတ်ပြောနိုင်မလား။အဲ့လိုမပြောနိုင်ဘူးဆိုလို့ရှိရင်ကျွန်တော်ကသူ့ချက်ကင်အမြဲတမ်းရှိရမယ်။အဲ့လိုဘယ်လိုထိန်းကြောင်းမလဲ။လွတ်တော်ကနေပြီးတော့ဘလို့ဖွဲ့စည်းမြင်ကျွန်တော်ခဏခဏပြောနေတယ်အဲ့လိုလွတ်တော်ကဝင်ဆော့ဖစ်ကွမရှိဘူးဝင်ဆော့ဖစ်ကွမရှိဘူးဆိုမှားနေဆွတ်ကိုဆွတ်ရမယ်ချက်ကဲဘယ်လဲဖြစ်ကိုပြရမယ်တခါတရားရုံးကလည်းဥပဒေပြုနေဒါနဲ့ပတ်သက်လို့ဥပဒေရေးဆွတ်လိုက်တယ်နဲ့ပတ်သက်လို့ဟာဒီအရေးကြီးတော့ဗျာဒီဥပဒေရေးဆွတ်တာတော့တီစဲနောက်ရှိဖွဲ့စည်းပုံရှိပါမှုရှင်နေတော့မကိုက်နိုင်ဘူးဗျာဒါလေးကတော့ပြင်ပေးရမယ်တရားစီရင်ရကျွန်တော်တရားလွတ်တော်ချုပ်ကလည်းပြောလို့ရတယ်ဖွဲ့စည်းပုံရှိကံမှုတွေခုံရုံးကလည်းပြောလို့ရတယ်အဲ့ဒါချက်ကဲဘယ်လဲအဲ့တော့ဒီချက်တဲ့ balance ပြည်ပြန်တဲ့တင်ရဆိုင်ပြီးတော့တခုလေးကိုလွှတ်ထားလိုက်လို့ကတော့ကျွန်တော်တိုင်းကြီးကဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ငြိမ်းချမ်းမလဲကျွန်တော်ဒီနေရာမှာပြောစရာဒီအဂရီပေါ့နော်အဂရီကအဂရီဆိုတာဥမာအုတ်ချုပ်ရေးဘက်ကအုတ်ချုပ်ရေးဘက်ကဝင်ဆက်ဖက်တယ်တရားစီရင်ဥပဒေပြုရေးကဝင်ဆက်ဖက်တယ်ဆိုပါဆိုဘယ်လိုဟာမျိုးဆက်ဖက်လဲဆိုတော့ဒီလူကတော့ဟိုအခုလိုတရားမျှတမှုမရှိတဲ့ဟာမျိုးဝင်ဆက်ဖက်တာကတော့တပိုင်းပေါ့နော်အဲနောက်အမှုတွေမှာကျတော့ကိုနိုင်စေခြင်းနဲ့လူတမရကနိုင်စေခြင်းနဲ့လူတို့အာနောက်ပြီးတော့လွတ်တော်နိုင်စေခြင်းနဲ့လူကိုနိုင်ပေးဖို့အတွက်ကိုတရားရုံးကိုလာပြီးတော့အဲသူတို့ဒီပေါ့ဩဇာတက်ရောက်တာဝင်ပြီးတော့ပြောတာအဲတရားစီရင်ခွင့်နဲ့ဝင်ဆက်ဖက်တာအဲ့လိုမျိုးကြတော့တခြားတစ်ဖက်မှာပေါ့နော်ဒီဟိုဒီစောစောပြောတဲ့ဟိုဝင်ရောက်ဆက်ဖက်တဲ့အပေါ်မှာဆော့ဖက်တဲ့ပုံစံချင်းဟိုအပြုတော်ဆော့ဖက်တာလားဟိုတရားအမြတ်တာဘူးဆော့ဖက်တာလားဒါမှမဟုတ်အဂိလိုက်ဆောင်ဘူးဆော့ဖက်တာလားဆိုတဲ့ဟာကြတော့
ဟိုကျွန်တော်တို့ကနည်းနည်းဟိုသတိထားဖို့လိုတယ်လို့ကျွန်တော်ထင်တယ်လေဟိုတကယ်လို့တမန်ကြီးက तू မချစေချင်တဲ့လူ तू ဟိုအများပြည်သူထောက်ခံမှုရအောင် तू မချစေတဲ့လူကိုခိုင်းလာပြီဆိုပါလို့ဒါဒါဥပမာပဲပဲဆရာထင်လူဒါမျိုးဆိုရင်ကျွန်တော်တို့အရက်ဖွဲ့စည်းတွေစာစာနယ်စင်းတွေကျွန်တော်ဘယ်လိုပြောကြမလဲတို့စောစောပြောတယ် check in balance ရဲ့နောက်ဖက်တစ်ချမ်းမှာပေါ့နော် other side မှာနောက်တစ်ချမ်းမှာဖြစ်နိုင်တယ်အခုဒီအပိုင်းပေါ့အဲဒီ check and balance ရဲ့နောက်ပိုင်းမှာအခုတမရာကြီးရဲ့အောင်ရင်ထွန်းကိစ္စမှာဝင်ပြီးတော့ဒီထိန်းချောင်းသွားတယ်ပေါ့နော်ထိန်းချောင်းသွားတဲ့ဇွဲနေရာမှာတမရာကြီးကတရားရေးကိုတိုက်ရိုက်ထိန်းချောင်းလိုက်တာမဟုတ်ဘဲနဲ့တရားရေးကိုပြည်သူကနေတဆင့်အများပြည်သူရှေ့ကနေပြီးထိန်းချောင်းလိုက်တာလို့ကျွန်တော်တို့ကမြင်ရတယ်ဘာလို့ဆိုတော့ဒီမှာပြည်သူတွေနဲ့တွေ့ဆုံတဲ့ပွဲမှာပြောပြောလိုက်ဒီကိစ္စဖြစ်ပါတယ်ဆိုပြီးပြောလိုက်တယ်အဲ့ဒီပြောလိုက်ချင်းကတရားစီရင်ရေးပေါ်မှာတွားပြီးတော့တက်ရောက်တယ်သူတို့ပြန်လဲပြီးတော့စစ်စစ်တာတွေပါတွေဖြစ်တယ်အဲ့ဒီအပြင်ကိုပဲထပ်ပြီးတော့အဂတိလိုက်စားမှုကော်မတီနဲ့ ACC ကိုတွေးလိုက်တယ်ပေါ့အဂတိလိုက်စားမှုတက်ဖြစ်ရေးကော်မရှင်ကိုတွေးလိုက်တယ်တွေးပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါကိုပြန်လဲသုံးသပ်ကြည့်ပါဆိုတာမျိုးကိုကျွန်တော်ကကြားရတယ်ကြားရတော့ဒါကတမရာကြီးတရားဥစီရင်ရေးမှတရားရေးမှန်နိုင်ကိုပေါ့ကိုချိုရေးမှန်နိုင်ရဲ့အကြီးအကဲကထိန်းချောင်းလိုက်တယ်တော်တော်ဒီထိန်းချောင်းလိုက်ချင်းဟာပွင့်လင်းမြင်သာမှုရှိစွာထိန်းချောင်းလိုက်တာအဲ့လိုမဟုတ်ဘဲနဲ့တခြားဘက်ကပေါ့နော်အဒီကိစ္စကိုပြန်ပြီးတော့စစ်စစ်လိုက်ဆိုတာမျိုးကိုပွင့်လင်းမြင်သာမှုမရှိဘဲနဲ့ပြောလိုက်တာဆိုရင်တော့ကျွန်တော်တို့ကဒါဆိုဆိုရင်ရမှာနော်အဂတိလိုက်စားတယ်ဆိုတာကဒီလက်ငွေယူပြီးတော့အဂတိလိုက်စားတာတမျိုးတည်းမဟုတ်ဘူးလေဟောကိုယ့်ရဲ့ခံစားချက်ကပြင်းထန်လို့ဒီလူကိုကြစေခြင်းလို့မကြစေခြင်းလို့ဒါလည်းအဂတိပဲနော်အဲ့လိုချက်ချင်းမုံငင်းနေပါနေတာမျိုးနဲ့ဆွတ်ဖက်တာမျိုးဆိုရင်တော့ကျွန်တော်တို့ကဒါကိုလက်ခံလို့မရဘူးတမရရဲ့ဆွတ်ဖက်မှုလည်းကျွန်တော်တို့ဒါငင်းပေးရပါမယ်နော်နောက်ဒီအပိုင်းမှာအခုတရားဥပဒေစိုးမိုးရေးကိုကျွန်တော်တို့အမြဲတမ်းအုပ်ချုပ်ရေးကထိန်းချောင်းနေရမလားမလိုဘူးတရားစီရင်ရေးကတကယ်တမ်းခိုင်ခိုင်မာမာဖြစ်ရင်ဘလို့မှထိန်းချောင်းစရာမလိုဘူးတရားစီရင်ရေးကအခုမခိုင်မာပဲနဲ့သူများတွေပြောတယ်လို့ပေါ့ရိုင်နေတယ်ရိမ့်နေတယ်တချို့ဆိုပြူကြနေပါပြီလို့ပြောရလို့အုပ်ချုပ်ရေးမနေ့ကဝင်ထိန်းလိုက်လွတ်တော်ဘက်ကဝင်ထိန်းလိုက်ဒီလိုထိန်းချောင်းနေရတာပဲလို့ကျွန်တော်တို့ကမြင်တယ်အခုကျွန်တော်တို့ဟိုတယ်လီဖုန်းကနေမေးတဲ့သူတယောက်ရှိပါတယ်သူကတော့အာဆရာဦးကြည်မြင့်ကိုမေးချင်တာပေါ့နော်သူမေးချင်တာအာကျွန်တော်တို့အဂိလိုက်စားမှုမှာပေါ့နော်အာဒီငွေလန်းငွေယူတာကိုပဲအရေးယူလို့ရသလား။ကျန်တဲ့အာဂိလိုက်စား၊ကျန်တဲ့ဂရီ၄ပါးတည်းရ၊ကျန်တဲ့ဂရီ၃ခုလိုက်စားရင်လည်းအရေးယူလို့ရပါသလားတဲ့ကျွန်တော်တို့အာဘက်ကတည်းကကျွန်တော်မေးထားပါလေ။အဲဒါလေးကိုတစ်ချက်တော့မေးဟိုမေးတဲ့သူကိုအခုခေါင်းစဉ်အဓိကတက်တာလားအာဂိတိုက်ဖြည့်ရေးပေါ့နော်အဓိကခေါင်းစဉ်ကျွန်တော်နားလေတာလေ။ဆိုတော့အာဂိတရားက၄ပါးရှိတယ်။ကျွန်တော်တို့ကတာမန်လူတွေကျွန်တော်မြင်ကြတာကဟိုပြဿနာပြီးမှအာဂိအနေဖြစ်တယ်လို့မြင်ရတယ်။အမှန်မှားတော့ဒီကျွန်တော်တို့ဟိုစန္ဒာတို့ဒေါသတို့မောရတို့ဗရလို့အဲ့ဒီတစ်ခုခုလည်းချိုးဖောက်ရင်လည်းဒါကအဂတိမမြောက်ဘူးလားပေါ့နော်။အဲ့ဒီကအဂတိတက်ဖြစ်ရေးဥပဒေနဲ့ကောမကြီးတုံနိုင်ဘူးလား။အဲ့ဒါလေးကိုကျွန်တော်ရှင်းပြ။ဒါကိုကျော်ထူဖတ်အောင်ကပါတဲ့။ဟုတ်ကဲ့။ဟိုအဂတိတရား၄ပါးဆိုတာတော့အဲ့ဒီဟာကျူးလို့ရင်အဂတိတရားဖြစ်တာပဲ။သို့တော်လည်းပဲကျွန်တော်တို့ကလောလောဆယ်ဆယ်မှာတော့ငွေယူတာကိုပဲဥပဒေထဲမှာအဲ့တော့သိုးလက်ဆောင်ပေါ့အဲ့ဒါကိုပဲဥရိနဲ့အရင်ယူတာကိုတွေ့နေရတယ်ပေါ့။နောက်ဆန္ဒဂတိတို့ဘယာဂတိတို့တရားသူကြီးကနေပြီးအပေါ်ကဖိအားပေးလို့ဟလာပြောလိုက်လို့အဲ့ရာတွေကြောင့်မလို့ချရင်သူကဘယာဂတိပဲလေ။ဒါမလို့သူ့ကိုကြတော့ဘလို့ကအရင်ယူလို့ရမယ်ဆိုလို့ရှိရင်ဟလာအဲပြည်သူလူထုကနေပြီးတော့ဒီ TC ချက်ကမတရားဘူးဘာညာဝိုင်းအော်ခြင်းအားဖြင့်ဟလာ Facebook တွေကနေပြောကြခြင်းအားဖြင့်ဒီဟာအခုစောစောဆယ်ဆိုရင်အဲ့လိုအော်လာများလိုက်အပေါ်ကနေအမှုတွေတောင်းကြည့်တာပဲပေါ့။အာဒါဟုတ်တကယ်ပဲမတရားဘူးလားဆိုပြီးတော့အဲဒီလိုလေးပြန်ဆန်းစစ်ရတာလည်းရှိတော့ပြည်သူလူထုကသူ့ကိုဘယ်သူကတက်ရိုက်ကြည့်ကြကိုကဲမလဲ။ဘရားဂတိကိုကြားတဲ့အခါကျတော့ကိုကွဲဖို့မလဲ။ဆန္ဒဂတိဆိုတာရှိတယ်။အဲ့ဒါတရားသူကြီးကိုယ်တည်းကဘက်လိုက်ပြီးတော့သူ့မျိုးမို့လို့သူ့တငယ်ချင်းမို့လို့သူကြောက်ရမယ်လို့မလို့သူအထက်ကအရာရှိနဲ့ပတ်သက်နေတယ်သူအလိုက်တိဆိုတာနဲ့ဆန္ဒဂတိနဲ့ချတာမျိုးကြတဲ့ခါမျိုးကြတော့သူကအထက်တရားရုံးနေရတယ်ဒီအမှုတွေကိုတောင်းကြည့်ရတယ်ပေါ့ဟို right ဟိုဒီမော promotion ပေါ့ခေါ်ကြည့်ပြီးတော့တက်မှတ်ပေးလို့ရတယ်ဒါလည်းအဂတိပဲအဲအဲ့တော့သို့တော်လည်းပဲတကယ်ကူဥပဒေမှာဖြစ်နေကြတော့အဲ့ဒီအဂတိ၄ပါးကိုငွေယူတာလိုက်ယူတာပဲ
အေးယူနေတာတွေ့ရတယ်အဲ့တော့ဟိုဟာဒီအခရီးမပြောဘူးလို့တော့ပြောလို့မရဘူးအေးယူဘူးမရှိဘူးရှိတာနဲ့ပဲလောလောဆယ်တော့အဲ့လိုပဲလောလောဆယ်တော့ငွေယူတာလက်ယူတာတွေပဲအေးယူနေတာလောလောဆယ်တော့ဒါပဲဟုတ်ကဲ့ဆက်ဆက်ပြောပါအော်ဆရာပြောမလို့လည်းပြောပါဟုတ်အဲ့ဒါဒီလိုပြရအဲ့ဒီမှာစောစောကျွန်တော်ပြောနေတဲ့အထဲမှာအဲ့ဒါလေးပါတယ်လေအာဂရိက၄ပါးရှိတယ်ဆိုတာအာဂရိ၄ပါးမှာကျွန်တော်ဒီလက်စားတဲ့ဥစ္စာတော့ပေါ်လွင်နေဗျာဒါဒီအရေးကြီးလို့ရတယ်ဒါပေမဲ့ကြံတဲ့ဆန္ဒအကြောင်းနော်ဟိုဘုရားကြောက်ရွံ့အထက်ကိုအမိန်ကိုကြောက်ရွံ့လို့နော်သူ့ရဲ့ဒေါသသူ့အမျိုးထီးလို့စသဖြင့်အဲ့ဒါတွေကိုကျွန်တော်ဘယ်လိုအရေးယူမလဲလို့မေးလာရင်ကျွန်တော်သိတဲ့အစီအပိုင်းပေါ့စောစောကျွန်တော်ပြောတယ်ဂျူရီစနစ်ဟာကျွန်တော်နိုင်ငံမှာဖြစ်သင့်ပြီလို့ကျွန်တော်ပြောတယ်။အဲဒီယူရီစနစ်ဖြစ်သင့်တာဘာကြောင့်လဲဆိုတော့ဆိုတော့တရားသူကြီးတယောက်ထဲသာဆုံးဖြတ်နေမယ်ဆိုရင်အဲဒီအင်္ဂလိပ်လိုက်စားမှုကဖြစ်ကိုဖြစ်မှာ။ဟမ်ဖြစ်ဖို့99ရာခိုင်နှုန်းများတယ်။အဲဂျူရီနဲ့ဆုံးဖြတ်လိုက်ပြီဆိုတဲ့အခါကျတော့တရားသူကြီးနဲ့ဂျူရီမှာဘာကွာခြားသွားလဲဆိုတော့ဂျူရီဒီဒီအမှုရဲ့လျှောက်လဲချက်တွေအပေါ်မှာအပြစ်ရှိတယ်မရှိဘူးဆိုတာကိုဆုံးဖြတ်သွားတယ်တရားသူကြီးကပြစ်ဒဏ်ကိုဆုံးဖြတ်တယ်ဆိုတော့လုပ်ငန်းဖန်ရှင်နှစ်ခုကွဲသွားပြီအဲ့တော့တရားသူကြီးကဒီလူတယောက်ကိုသူ့ရဲ့ချစ်ချင်းမုန်းညင်းကြောင့်သူဆုံးဖြတ်လို့မရတော့ဒီမှာကျွန်တော်တင်ပြနေတာပါလဲဆိုလို့ရှင်ဟိုဒီရပါတိုင်ပိုင်းထဲမှာဖြစ်ကြလေးလည်းနည်းနည်းလေးဆိုင်တာပေါ့လေအမေရိကန်မှာ1919ခုနှစ်တုန်းက Charles Tishon versus United States ဆိုပြီးတော့အမှုတစ်ခုဖြစ်တယ်ဆိုရှယ်လစ်ပါတီရဲ့ဥက္ကဋ္ဌလောင်း Charles Tishon ကအမေရိကန်ရဲ့စစ်မှုထမ်းဥပဒေကိုဆန့်ကျင်ကြလို့ဆာရွက်တွေဝေတဲ့အတွက်ဆူပရင်ကုတ်ကိုရောက်တယ်။အဲဒီမှာသူကဘာလျှောက်လဲလဲဆိုတော့သူဒီလွတ်လပ်စွာရေးသားဖြန့်ချီပိုင်ခွင့်ကိုကျင့်သုံးတာဖြစ်တဲ့အတွက်သူမှအပြစ်မရှိဘူးလို့လုပ်တယ်။ဒါပေမဲ့အမေရိကန်ပြည်ထောင်စုကကျတော့နိုင်ငံတော်ကာကွယ်ရေးနဲ့ပတ်သက်လာတဲ့အတွက်ဒါဒီသူမှအပြစ်ရှိတယ်လို့ဆိုပြီးတရားစွဲ။အဲဒီမှာတရားသူကြီးအဖွဲ့အဝင်အားလုံးကယူရီအားလုံးကသူ့မှာအပြစ်ရှိတယ်လို့ဆုံးဖြတ်ခဲ့တာ။ဒါပထမအမှုဟာအဲ့တော့ချားလ်တီရှန်ရှုံးတယ်ပြည်ထောင်စုကနိုင်တယ်။1957မှာကျတော့ဆရာတို့တည်ရဲ့နယူးယောက်တိုင်းနဲ့ဝါရှင်တန်ပို့စ်အဲ့ဒီနှစ်ခုကပြည်ထောင်စုနဲ့အမှုဖြစ်တယ်။ပြည်ထောင်စုနဲ့အမှုဖြစ်တော့တရားသူကြီး၉ဦးကယူရီဖွဲ့ပြီးစစ်တယ်။တရားသူကြီးဂျုတ်ကိုတိုင်ကအပြစ်ရှိတယ်လို့ဆုံးဖြတ်တယ်။သူအပါအဝင်၃ယောက်ဒါပေမဲ့ကြံတဲ့6ဦးကတာကွတ်မာရှယ်တို့အပါအဝင်6ဦးကအပြစ်မရှိဘူးလို့ဆုံးဖြတ်လိုက်တယ်။ဆိုတော့တရားသူကြီးချုပ်ရဲ့တုံ့တက်ချက်ဒီအရာမဝင်တော့ဘူးဂျူရီယက်နိုင်သွားတာ။ပြောချင်တယ်အဲ့ဒါတရားစီရင်ရေးစိုးမိုးမှုဆိုလို့ရှိရင်လူအများကိုတရားဆုံးဖြတ်ခိုင်းတဲ့စနစ်ကျွန်တော်ကျင့်ကိုကျင့်သုံးပါမယ်။မကျင့်သုံးရင်တော့အဲ့ဒီအဂရိတရားလိုက်စားမှုဆိုတာကတရားရုံးထဲမှာဘလို့မှပျောက်မှာမဟုတ်ဘူး။ကျွန်တော်အဲ့ဒါကိုထောက်ခံပါတယ်။အဲ့တော့ထောက်ခံပါတယ်အခုကျွန်တော်ပြောလိုက်တဲ့ဥစ္စာတော့လက်ရှိတရားစီရင်ဥပဒေမှာဘယ်ဟာကိုအာဂရီလို့သတ်မှတ်ပြီးတော့လုပ်နေတာလဲဆိုတဲ့အပေါ်မှာဇောင်းပိပြီးပြောသွားတာပါဟုတ်ကဲ့ဆရာနောက်တစ်ခုကလေအခုကျွန်တော်ဒီကျွန်တော်နိုင်ငံမှာငွေနဲ့ဆုံးဖြတ်တဲ့တရားစီရင်လို့ဖြစ်နေတယ်ပေါ့နော်အဲ့စီရင်လို့ဖြစ်နေတဲ့ဆိုရင်ကျွန်တော်ငွေမတက်နိုင်တဲ့သာမန်ပြည်သူတွေအနေနဲ့ဘာမဆိုညှတာတဲ့တရားစီရင်ရရပါမလားအာနောက်ပြီးတော့ဟိုအဲ့လိုမရတဲ့သူတွေတကယ်အပြည့်မှာဆရာတို့ပြောတွေ့ဘူးလားဆရာဦးလက်ဆိုင်အရင်ပြောပြပြအောင်ဗျကျွန်တော်ခဏလေးဒီဥစ္စာကုဏလေးဟာလေးကိုပြောပါဆရာဟိုကျွန်တော်တို့ကကုဏဆန္ဒသောတာဘေယဟုတ်ကဲ့ဒီဆန္ဒနဲ့သောတာနဲ့ဘေယနေရတော့ဟုတ်တယ်ကျွန်တော်တို့ကဒါမြင်တာပေါ့ဆန္ဒကြောင့်သောတာကြောင့်ဘေယကြောင့်ဟိုပြုတ်မှာဆုလို့လုပ်လိုက်တယ်မောဟဆိုတဲ့ဟာမျိုးကြတော့သူကမသိဘူးမသိတာနားမလည်တာလေဆိုတော့အဲ့ဒီနားမလည်လာမျိုးဆိုပြီးကျွန်တော်ဘယ်လိုလုပ်ရမလဲဆို disqualify ခေါ်တာပဲ။ဒါ disqualify ဒီလူဒီညမှာလုပ်ပြီးတော့ပါမောဟမသိဘူးဆိုလို့ချင်းကျွန်တော်တခုလုပ်ရတော့မယ်။ဘယ်လိုလုပ်မလဲ impeach လုပ်ရတော့မယ်သူ။ဒါဒီလူတော့အမှာမောဟနဲ့ပတ်သက်လို့စနတော်သားဘယ်ရတော့ကျွန်တော်တို့ရှင်းပါလေ။ဒါဒီနဲ့ပတ်သက်လို့ပြဿနာမရှိဘူး။မောဟဆိုတော့မသိနားမလည်လား။ဒီညရောက်ပြီးမှဒီညကိုမသိနားမလည်ဘူးဆိုရင်တော့ဒါ disqualify မှာဒီ။ဒါကျွန်တော်တို့အရေးယူရတော့မှာပဲ။နောက်ဟိုဒါပါလေကျွန်တော်ဟောအခုဟိုငွေမရှိတဲ့သူတွေကဟိုကျွန်တော်တို့ဟိုတွေ့ခုတဲ့သတင်းတွေလည်းတက်လာတယ်အမှုဖွင့်ကြလို့တော့အမှုမဖွင့်နိုင်ဘူးဖြစ်တယ်အာဒီအလူခံရတယ်အတိုက်ခိုက်ခံရတယ်အာအာဓမပြုခြင်းခံရတယ်ဒါမှမဟုတ်ရင်အခိုးခံရတယ်ဒါတွေဒီအမှုတွေဖြစ်ရင်သွားတိုင်ရင်အာငွေမပေးနိုင်ရင်အမှုတော်ဖွင့်လို့မရဘူးဆိုတော့အခြေအနေမျိုးတွေကျွန်တော်တို့ကြားနေသိနေရတယ်ပေါ့အဲ့ဒါတကယ်ရောရှိသလားတကယ်ငွေမတက်နိုင်တဲ့သူတွေအတွက်တရား
ညတာတဲ့တရားစီရင်ရေးရပါရဲ့လားဟိုအပြင်မှာလက်တွေ့မှာဘလို့အခြေအနေတွေရှိနေတယ်ဆရာရှိခဲ့တယ်ရှိခဲ့ပါတယ်ဒါပေမဲ့လည်းဟိုကျွန်တော်တို့ဟိုကြားသိတဲ့လောက်ကတော့ရှိတယ်နည်းပါတယ်အဲ့လောက်ကြီးတော့လဲကျွန်တော်တို့ဟိုရဲဆိုရဲဟိုလူသားပါပဲသူလည်းဟိုချုပ်ရဲနေဆိုအခုတချို့ဟိုမော်လမြိုင်ဘက်ကဆိုရဲတယောက်ဆိုရပါလူလူကတော့မှသူအပြောင်းအခံမှုလေဒီလူဟာမျိုးတွေလည်းရှိပါတယ်ကျွန်တော်တို့အခုကတိုက်ပြည်မှာလူမျိုးမျိုးပါအဲ့တော့ငွေမရှိလို့အမှုရှင်းမမလားဆိုရင်တကယ်ကောင်းတဲ့တကယ်တရားသူကြီးတကယ်ဟိုကိုရင်းဆက်တတ်တဲ့တရားသူကြီးဆိုရင်လည်းဒါသူကဟိုပြောင်းပြီးတော့ပြင်ပြီးသူ့ရဲ့ဟိုအချက်တရားအကြောက်တရားနဲ့သူ့ရဲ့သီလနဲ့သူ့ရဲ့သမာဓိနဲ့သူလုပ်ပြီးသွားတာပါပဲဟိုဒါတော့နေရာတကာလေးမှာပဲရှိပါတယ်မရှိဘူးလို့တော့မဆိုလို့ဘူးဒါပေမဲ့အခုအများစုနဲ့ပေါ့နော်တကယ်ဖြစ်ပျက်နေတဲ့ reality ကိုပြောမယ်ဆိုရင်တော့အဲ့ဒီငွေများတရားနိုင်တယ်ငွေမရှိလို့ချင်းအမှုတွေမအောင်မြင်ဘူးရဲစခန်းအစားအမှုတွေခက်နေတယ်ပြီးတော့အမှုတွေဖျောက်ဖျက်ခံရတယ်တရားစင်မရဘူးဆိုတော့လက်တွေမှာတကယ်ခံစားနေရတာအဲ့ဒါတော့အရှိတရားပဲအဲ့ဒါတော့အခုဒါဆိုရင်ကျွန်တော်တို့ကဟိုအမှုတစ်ခုဖြစ်တဲ့ဆိုရင်သူရဲ့လုပ်ငန်းစဉ်ကဘယ်လိုရှိအောင်ဆိုကျွန်တော်အဲ့လိုကျွန်တော်မှအဲ့အဖောက်ထွန်းခံရတယ်ဒါမှမဟုတ်ကျွန်တော်တယောက်ယောက်ကကျွန်တော်ကိုရိုက်တယ်အဲ့ဒီကိစ္စကိုကျွန်တော်သွားအမှုဖွင့်တယ်ဘာဘယ်လိုဘယ်သူတွေကိုအရင်သွားပြောင်းကျွန်တော်တရားရုံးကိုအရင်တန်းသွားလို့ရသလားဒါမှမဟုတ်ရင်အဘယ်ကိုသွားရလဲဟုတ်ရဲအမှုပထမတော်တော်အမှုကိုဖွင့်မပေးခြင်းအဲ့တော့အမှုဖွင့်ပေးခြင်းအောင်သူကတိုင်းရိုက်တောင်းလာပြီဘလောက်ပေးဆိုတောင်းလာရှိတယ်တိုင်းရိုက်တောင်းအဲ့လိုဖွင့်ပြောတာရှိတယ်နောက်ဒါမှမဟုတ်လို့ရှိနေကိုအလိုက်တတိပေးရတယ်အဲ့လိုဟာမျိုးကစတာပဲအဲ့မှာမပေးနိုင်ဘူးဆိုရင်အန်တင်းနေပြီအဘယ်တိုင်းဟိုတိုင်းရမလို့ဒီတိုင်းရမလို့တိုင်းရတဲ့ရှိတယ်အဲ့တော့မှဖွင့်ပေးတာလည်းရှိတယ်အဲ့ဒါလက်တွေ reality မှာစင်ရသားလူတူကြီးခံစားနေရတယ်အဲ့ဒါတကယ်ခံစားနေရတယ်အဲ့ဒါဟိုထင်လေးဆရာထင်လေးပြောပါဦးဗျာဒါတော့ဟိုတတိအထောက်ထားကျွန်တော်ကတော့တတိအထောက်ထားတွေတိတ်မရှိရင်ဟိုမပြောခြင်းဘူးဒါပေမဲ့ကျွန်တော်ရင်ဆိုင်ရတယ်ကျွန်တော်တို့ရင်ဆိုင်ခဲ့ရတယ်ဆိုတော့ပြီးခဲ့တဲ့ရက်သေးမှာကိုပဲဟိုကလေးတွေကတကြံရက်တုန်းကတကြံရက်မတိုင်ငယ်မှာယထာကိုရေပုံးနဲ့ပက်လိုက်တယ်။ကစုံငင်းမေးရနေပြီးတော့ရေပုံးနဲ့ကြောက်စလိခဲပါသွား။ယထာမှန်ကွဲသွား။အဲ့ယထာမှန်ကွဲသွားတဲ့ဥစားကိုအဲ့ဒီယထာကလည်းချိန်တတ်တယ်။ဟိုကလေးတွေဖြစ်တဲ့အတွက်ပေါ့။မတိလို့ဖြစ်တာ။ဆောက်ချောက်ပေးမယ်၊ကူညီပေးမယ်။ဟိုမှန်မိုးတော့ယောလိုက်ပေါ့။အဲ့ဒါမပီးဘူး။အဲ့ဒီမှုမပီးဘူး။လိုက်ပြီးဆောက်ရွက်ပေးရတဲ့ရှေ့နေတွေရှိတယ်။နောက်တော့ကျွန်တော်အမျိုးသမီးသူကိုယ်တိုင်ဟိုအကုန်အကြခံပြီးသူလိုက်ပြီးတော့ဒီကလေးတွေကိုထောင်းဟိုနေမော့အပြစ်မကျသွားရေးကလေးတွေပြစ်မှုမှတ်တမ်းဖြစ်မသွားရေးသူလိုက်ပြီးတော့တောက်လျှောက်လုပ်ပြရတယ်အဲ့တော့ဘလို့ဘယ်နေရာမှာဘာတွေပြဿနာဖြစ်တယ်တော့မသိဘူးအဲ့ဒီပြဿနာတွေအဲ့ဒီလိုမျိုးအဖြစ်တည်ရတော့အမြဲတမ်းရင်ဆိုင်ရတယ်ကျွန်တော်ထင်တယ်ပြီးခဲ့တဲ့လထဲမှာမှအဲ့ဒီအမှုပြီးသွားတယ်အဲ့တော့တကြံကနေအဲ့ဒီအချိန်အထိဆိုတော့ဘလောက်ကြာလဲဆိုတော့စဉ်းစားကြည့်ပေါ့ကလေးမိဘတွေကကစုံငင်းမှာကစုံရွက်ခူးရောင်းရတဲ့မိသားစုညာအဲ့ဒါကိုအမှုကအကြာကြီးဖြစ်သွားတာအဲ့အမှုဖွင့်တဲ့ကိစ္စတွေရောဘာတွေရောရှုပ်ချက်ခတ်တာပေါ့နိအဲ့တော့ကျွန်တော်တို့တွေမှာပြည်သူလူထုကအခုအားလုံးပြောကြပါတယ်ကျွန်တော်တို့ဒီမှာဆိုရင်တရားစီရင်မနိုင်တက်မှတ်ဖို့အတွက်ဥပဒေပညာရှင်တွေမှလည်းတာဝန်ရှိတယ်ဟုတ်လားသတင်းမီဒီယာတွေမှလည်းတာဝန်ရှိတယ်အများပြည်သူကလည်းပဲတာဝန်ရှိတယ်ဟုတ်လားတရားဥပဒေကိုအောက်မှာနေကြပါပြည်သူလူထုကနေခြင်းပါဒါပေမဲ့ရဲစခန်းကိုရောက်သွားရင်ပြည်သူလူထုရဲ့အမှုတစ်ခုဖွင့်ဖို့အတွက် FIR ဖွင့်ပေးမဲ့ရဲတွေကပြပြငငရှိပါရဲ့လားတို့ကျွန်တော်တို့ဒီနေရာမှာမေးခွန်းထုတ်ကြရမှာเนาะပြပြငငရှိပါရဲ့လားတကယ်ကူညီပေးရစီဆိုတဲ့စကားနဲ့ညီပါရဲ့လားဘာမှနားမလဲတဲ့ပြည်သူတွေကိုတဟောက်တဟမ်းမလုပ်ဘဲနဲ့ဥပဒေရဲ့အရေးအဝါဒကိုတကယ်ပြီးပါရဲ့လားတရားသူကြီးတွေဘက်ကရောပြည်သူလူထုကိုတရားဥပဒေနဲ့ကာကွယ်ကူညီစောင့်ရှောက်မယ်ငါတို့ဒီလောမဲနေဆိုတဲ့စိတ်အမှန်တကယ်ရှိပါရဲ့လားဟမ်အဲ့ဒါဒီမှာမရှိဘူးဆိုလို့ရှိရင်ပြည်သူတွေကိုကြည့်ပဲတရားဥပဒေကိုယုံကြည်ပါဥပဒေပေါင်းရင်နေထိုင်နေဘေးကင်းရန်ကွာလွန်ချမ်းသာတွေပါလေပြောနေလို့ကတော့ပြည်သူတွေကကာတွန်းနဲ့ဆွဲတဲ့အတိုင်းပဲဖြစ်မှာပါပဲအခုနောက်ဟိုတယ်လီဖုန်းကနေမေးတဲ့မေးခွန်းတစ်ခုရှိပါတယ်အဲ့ဒါကတော့ပသိန်ကပါဟိုပသိန်ကဥုံကြိုင်နေသူကသူကဒီပသိမ်မှာတရားသူကြီးတွေဖြစ်နေတဲ့အခြေအနေတွေကိုပြောပြချင်တာပါတဲ့ပသိမ်ကဘာလို့လဲတရားသူကြီးဆိုရင်ဆိုင်ရင်းသေးကြီးတယ်သုံးသိန်းကြီးပဲခိုင်တရားသူကြီး၅သိန်းကြီးပဲခင်ဗျာအထဆိုင်ရင်းသေးယူလာတော့ယူရတော့ခိုင်တဲ့ပို့ပေးတဲ့သူကိုပို့နိုင်တော့ဗျာဒါတော့လေ
ဲ့တော့စားပြီးစားခြင်းစားပြီးစားခြင်းဖြစ်နေတဲ့တရားစီရင်မှာကျွန်တော်တို့ဘယ်လိုလုပ်တရားမျှတမှုရှိတယ်အဲ့ဒါမျိုးကြတော့အဲ့လိုစားစားပြီးစားခြင်းဘယ်လိုမှမတက်နိုင်ပြက်ကြည့်တော့မှာတိုက်ကြည့်ရအောင်အဲ့ဒါအဲ့ဒါဥွေစုမှုအောင်သမလာကြီးရောလွတ်တော်ဖြစ်မှာပြီးမှာဖြစ်နေမို့ဆိုရင်တော့မရဘူးအခုဦးဝင်းကျိန်ပြောတာကပသိမ်မှာဆိုရင်ကြံခင်းသေးတောင်တလူပေါက်နေပေါက်နေပါလေဆိုပြီးသူကပြောတယ်ကျွန်တော်တို့ပသိမ်လိုမျိုးပဲပသိမ်ဆိုတာဟိုတိုင်းတစ်ခုရဲ့မြို့တော်ပေါ့ဗျာအာတခြားဒေသတွေမှာလည်းဟိုဖြစ်နေသလားဆရာဒီဒီကြံခင်းသေးတို့ဒီဟာတပြီလုံးဖြစ်နေလားတပြီလုံးဖြစ်နေလားတပြီလုံးလတ်စားလားနှစ်ပေါင်း30လောက်ပြစ်ထားတာလေအဲ့ဒီလိုက်စားမှုနဲ့အရင်ယူတယ်ဆိုတော့ဘုရားမရှိသလားပဲမရှိသလားပဲစီရင်ကျွန်တော်တရားရေးမှနေတော့တရားရေးရလူတွေကိုတရားသူကြီးတွေကျွန်တော်ရဲဘော်ရဲဘက်တွေကိုဖိပြောနေရတယ်စီရင်လတ်စားသမားမိတ္တမိုက်ကိုမြေတပြည်လုံးကိုဖျက်ဆီးနေမြေစင်းပြက်သလားပေါင်းမြောင်းများစွာလတ်စားတော့ဟောက်တဟောက်တဟာလုံးမြေစင်းလတ်စားဘာရေးယူနော်ဘာအကြောင်းစီရင်စားနေတာပဲပြောတဲ့အတိုင်းမှာအထူးသဖြင့်ကတော့မြေစင်းပဲအဲ့တော့တရားရုံးနေလေအဲ့လိုပြစ်ထားတာတရားရုံးနေပါပါအဲ့လိုပြစ်ထားတဲ့ကာလာကြီးကများလာပြီးတော့နော်အခုဥစားအောင်ရွက်ထွေးအမှုပေါ်လာတာကဘလို့မှလူသားမှုကြီးကိုတရရှင်လွတ်ပြေတို့ပောက်ကွဲကြတာရိုးနေပြီးအကုန်စားနေတာပဲအကုန်လတ်စားနေတာအဲ့ဒါမလို့ကျွန်တော်တို့ကဒီဘာဖြစ်လို့လတ်စားတာလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ကကုလီတွေအမျိုးမျိုးနဲ့ကျွန်တော်တို့ကြံစားနေရတာအလားကတိုးပေးရမှာလား facility တိုးပေးရမှာဘာလုပ်ပေးရမှာလဲဒါမှမဟုတ်လေဒီကောင်တွေကိုဟလာဟိုဟိုချောင်းတော့ထောင်းချောင်းစင်ဖမ်းရမှာလားအဲ့ဒီလိုက်စားရေးကော်မရှင်ကအတင်းဝေးလာပြီးလုပ်ရတာအရာလွန်ကဲသွားကြီးလို့ဒါပေမဲ့သားမှာပဲဘာအကြည့်ကြီးကပါနေပြီအဲ့တော့အဲ့ဒီဟာကိုဖမ်းဖို့ဆိုတာမလွယ်ဘူးတော်တော့ကိုပေးတယ်နေတဲ့ယူရဲကဟိုဟာဘာဘောဘယ်လိုပြောမလဲအရာတိမ်မွေ့တယ်လက်လက်လက်ထိုးတယ်လက်စားတယ်ဆိုတာကြီးကဘဲခါမှာဒုက္ခရောက်တာလဲဆိုတော့နှစ်ဖက်စလုံးကိုစားတာတရားရှင်ဘက်ကတရားခံဘက်ကလည်းစားတယ်ဟိုပြီးတော့မှရှုံးတဲ့ဘက်ကပြန်မပေးတာပြန်မပေးတာအဲ့တော့မှပေါ်တော့တာအပေါ်တော့လားနော်အဲ့ဒီနှမဆိုအတူလို့တော့အဲ့ဒီခုနကပေါက်စေး3သိန်း5သိန်းအဲ့ဒါတွေအမှန်ပဲကျွန်တော်တို့အမှုသွားတင်တာတော့မှာပဲအဲ့မှာကျွန်တော်သွားတင်တာဟလာကျွန်တော်မတင်ငယ်ရေးတောင်းခါလာတင်ငယ်ချင်းတမှုကို3သိန်း1000ကျွဲပေးရတယ်တဲ့သဘောတစ်လုံး5000 5000 5000နဲ့3သပွဲကို1000ကျွဲပေးရနှမဆို3000နဲ့ဆိုတော့အဲ့တော့ကျွန်တော်ယုံမလုံးပြုံးဟာအကုန်ပြုတ်ကုန်တော့မှာပဲဒုက္ခရောက်ကုန်တော့မှာပဲဆိုတော့တကယ်ကိုအဲ့လိုအမှုတင်တာလေးကိုတော့အဲ့လိုယူတယ်အဲ့တော့ဘလို့လက်စားမှုကြီးဒီအမတန်ကိုအလွန်ကြီးကျယ်တဲ့အဆင့်ဒီဂူတဲရှိတုံးပဲအဲ့ဒါကိုဝိုင်းဝန်းပြီးတော့မတိုက်ဖြတ်ဘူးဆိုရင်ခုနကပြောတဲ့ဥစ္စာတွေအမှန်တည်းကြီးပြောနေတာအဲ့ဒါပြည်သူရဲ့အမှန်တည်းပဲအဲ့ဒါကိုဘလို့ကူအောင်ရဲထိုးရဘလို့မှမဖုံးနိုင်မပြိနိုင်လို့ပေါ်လာတာနောက်ထပ်အများကြီးရဲ့အဲ့ဒါလေးအဲခုလူသတ်မှုကိုဂွလုံးကျိုးလွတ်လိုက်တယ်ပြီးတော့ဒီသူကလည်းတရုတ်ဆောင်ဖြစ်နေလို့တရုတ်ဆောင်ဖြစ်နေတော့လူတွေရဲ့မေတ္တာဂရုဏာရတဲ့သူတယောက်ဖြစ်နေတာဟုတ်အာတာမန်ရက်ွက်အထဲမှာနေရင်ထိုင်ရင်ဥပမာစပွဲတုပ်လို့ရင်အဲလူရန်ကသူကလာရိုက်သွားတယ်အမှုသူ့အမှုကိုဖွင့်ကျင်တယ်အဲဒါပေမဲ့တစ်ဖက်မှာလည်းဟိုအဲလာသွားတဲ့လူအုပ်စုကငွေကြေးတက်နိုင်တယ်ဟုတ်ပထမတမှုဒီလိုနဲ့အဲ့ဟိုကဂွန်လုံးကျွတ်လွတ်သွားမယ်ဒါဆိုဟိုလူသားမှုတွေတောင်မှဂွန်လုံးကျွတ်လွတ်နေတယ်ဆိုတဲ့အခြေအနေရောက်ရင်တိုင်းပြည်ကဘလောက်ထိအခြေအနေဆိုးလာနိုင်မလဲရဲစရဲတွေများလာမယ်တရားဥပဒေဆိုးဖို့မရှိတော့ဘူးပေါ့ဆရာဦးတဆိုင်အဲဆွေးနွေးရဲ့ဟိုဒီကျွန်တော်လူရန်ကားတွေများလာတယ်လူသားမှုတွေများလာတယ်အဲဒီအမှုတွေကရှေ့ဆက်မတိုးတာပဲနဲ့တက်နေတယ်တခါလေโอ้ตะตองตะตาဖြစ်သွားတယ်ဆရာဆရာတို့တွေ့ကြုံရနည်းနည်းပြောပြအောင်ဆရာအဲ့အတွေ့အကြုံရဆိုဒီလိုကိုကျွန်တော်ဟိုကျွန်တော်လိုက်ခဲ့တာပဲအဲ့နတ်ထိုက်တော်ဝင်မှာကျွန်တော်တို့ကလေးတယောက်ကစားတောက်တယ်ပေါ့စားတောက်ပြီးတော့အဲ့မှာစိုင်ဝင်တန်းနေနေရံဖြစ်တယ်ရံဖြစ်တော့စိုင်ဝင်တန်းနေရအဲ့ကလေးကိုဝိုင်းရိုက်တယ်ကြိုက်တော့အဲ့မှာညီဖြစ်တဲ့လှုပ်တဲ့လူကကြားတော့ညီလေးလှုပ်တဲ့လူကပြေးလာပြီးအကိုအစားခံတာညီလေးကတေသွားတယ်အဲ့မှာနေတေးသွားတော့အဲ့ဒါကိုကျွန်တော်တို့ကရဲစခန်းရောက်တော့ရဲစခန်းနေပြီးတော့အဲ့ဝိုင်းရိုက်တဲ့ခွန်တယောက်ကိုအမကန်ပြေးလိုက်တယ်အဲ့တော့လူဒီမှာတေးနေပြီတေးနေတာကိုအမကန်ပြေးလိုက်တော့ပြေးပြီပေါ့ကျွန်တော်တို့အဲ့ဒါကိုခံဝင်လောက်ထားတာတယောက်ကိုသိမ့်တရားနဲ့တကယ်ရိုက်တဲ့ရိုက်ကိုပြေးလိုက်ပြေးလိုက်ပြီးတော့ရိုက်လိုက်ရိုက်ကိုတယောက်ကိုသသိမ့်စီရိုက်တယ်ကျွန်တော်အပေါ်တက်တယ်ကျွန်တော်အပေါ်မှာလည်းပြောတယ်
Now some say they just don't want it. Why? They don't want to. They don't want to take any video. They can't be kind of so. Do that only behind the wall, like me so. Now they may jump out. Say they go out. They don't start outside. Now, now I don't want to be there. Now, say they go out. So, I don't know. They don't want to be there. Now, boy, who is that? Oh, look at him. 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 Nhìn mình thấy chuyện này đi, nhìn gì này phi nhở? Cha này là, cho nó là tôi lo sinh nhan này để con này. Rồi, nơi đây ta để khúc, ta lấy cái khúc này phi này, ba biết luôn đi lúc phi là lấy rồi. Cú na, cho nó là tiếc hai người sum người về. Năm bảy để cho nó này mà establish justice mà xí ra số số mà, establish justice mà xí bị chia cho nó này à, bây giờ mà nhìn nhau như vậy, cú biểu biểu này là, cho nó là NCE đi vào đi biểu này mà establish justice, hiện đâu mà, ta Mỹ cái này mà thông lúc đó lại thông mà. Ayo, di dalam itu apa? Di dalamnya ada itu sah di sah mana? Cepat tu dengan ayat, usah di ni mana? Ni ni ayat itu lah, wujud dia, melayu. Kalau dalam ni, di lo di tiada ni mana? Cepat dari kagui bu, di macam orang dah si ni mahu soye, hari kuza bimbu lo macam, tiada tu di si ni de. Nah, biro di tiasi ini sistem alu-alu ni deh, pula ia si deh hari. Baru kau zahbi buat jam, saya ucap biro. Siapa? Kau nak siapa? Untuk ni sah biro deh. Jangan terukkan ni dah tu. Jangan ruat terbahari ni aro, mayaro. Idea aku deh, jangan alih ni terukkan ni. Jangan ruat suni buat dulu deh. Siaru lete bah, siaru lepi bah deh. Jangan ruat sel lebi o. Jangan ruat hari wasyo deh lo me. Jangan ruat yara rezeku. Jangan ruat dole tiap jam apa. Dah. Ero ero aku cik deh. Nau jangan ruat bahpi lah so. แต่ยาโยงโจจีอะแต่ยาโยงโจจีอะที่เดียวตัวบุลูเมอโน่แต่ยาโยงโจจีอะกูเล่าเล่าหัวลูเมอโน่แต่ยาดูจีดีเบลแต่ยาดูจีดีกูบ้านเนี่ยยืดอยู่เลยบลูพิเศษสุดแต่เนี่ยมาตะการทุกเลยลูน่าเมมบ่าวหัวบ่ซีฮิงกันแน่หมดกันแน่เนี่ยยืดอยู่เลยเป็นเนี่ยแต่ยาดีบันยากูพี่เอาไงเดี๋ยวเป็นเนี่ยแต่ยาดีจากกูตรีไปเลยเป็นใครแต่ยาดีอยู่อะไรเนี่ยไม่ยาวเลย แต่เบี้ยนี่เบี้ยนี่เนี่ยแต่ยาดีบาลลูกยังไงเดี๋ยวเบี้ยนี่แต่ยาดูยาลูกชาเลยแต่เบี้ยนี่ทว่ามากูกันแน่นี่ทว่าเนี่ยเสียดายเอาบ่เอ้กันแน่นี่ทว่าถ้ามาอะกูไอ้ลูกนี่มาทว่าลูกมาทว่าลูกกูรู้ดาวโซ่เส้นที่ยาวเลยนะนี่ยาลูกซาละละอะไรมาลูกจะโน้วอ่ะรอเตียเตียยงจงจีฮะเตียสุดดอกจงจีฮะที่เราเอารูเลี้ยงเนี่ยเราไม่ยาวขมยาวที่เดชเซซาเรา เดี๋ยวดูยังจงนู้นทั่วไปว่าเห็นไหมอันนี้สมิญแล้วแต่พี่น้องเลยเลวอะไรไหมเลสี่เดี๋ยวสิจันนโรเนี่ยอะไรเดี๋ยวอุ้ยผสมจันนโรทำเยอะจังเลยแต่เสียไม่เยอะว่าไม่รู้จันนโรที่รู้ดีเสียเนี่ยผสมเยอะแล้วจันนโรจุลิสเรสตันบอลีอันนี้เนี่ยสมิญบอกทั้งหมดเด็กๆจันนโรเลยจันนโรเต้าเรสลูลูมียาอุลาสลูชินเลย จันนโรว่าเสียบาดเลยพี่มาเว้ยพอรู้เสียเลยลูกพี่ยังไม่สู้จันนโรว่าที่อายุที่ยังเนี่ยไม่อะไรอุจจาระลูกชิ้นที่ที่อายุยี่อ่ะเป็นไรแต่ละมาเนี่ยแต่ละอุบลีมันมันกังกังต้องมีชาติบุลาลูกอะไรกูจันนโรว่าตัวมาอุ้มยันนายสูรุชิ้นไอ้ที่อายุยี่วะจันนโรว่าเยี่ยงอยู่วะเมื่อกูจะจันนโรว่าเอาที่อายุวันนี้มาเนี่ยที่อายุเด็กที่อายุวันมาเนี่ยที่อายุเด็กสุดแล้วไอ้ลูกสิ่งนี้เด็ดอ่ะ เช่นเดียวนี่เนี่ยมุ่งเดียวนี่เนี่ยอ่ะมัวที่อ่ะไม่ใช่นั่นลูกพ่อเต็มสูงฉันรู้ลักษณะลูกมีอะไรภาษาอังกฤษยังคงยังไม่ได้ไอ้เราพี่เราลุยเรื่อยๆไอ้เราฉันรู้ว่าดีมาดีองศาเนี่ยพัฒน์ลูกมาบีเยี่ยมเลยบ้างเยี่ยมเลยลูกเชียนฉันรู้ว่าทับปีกว่าบีเยี่ยมองศาเนี่ยพัฒน์ลูกมาบ้านเนี่ยมาบีแต่ฉันรู้ช่วงนี้เนี่ยลูกจะตีนี่บีที่ที่อาศัยไม่ใช่เราจีได้ดันนี่ที่เดียร์จะมาหูทำอะไรได้บ้างสุดละ ไอ้ลูกพี่นั่นเองเลยยาบาดเลยปกติเนี่ยยี่ยูไรยาบาดเลยกูจะจันโรว่ายี่ยูมุ่งชีโร่เพราะว่าพี่เป็นแม่พี่เป็นแม่สุดเลยไม่รู้มาจันโรที่อาศัยอ่ะที่สุดวันนั้นยาเป็นพี่ที่มาเป็นโอเคมาจันโรย้ายเชียงเลยเนี่ยนี่สุดโร่คุณลูกจันโรอาเฟียวลายาบีโร่ที่อาศัยในประเทศลูกเสียรู้อันนี้ลุยคอร์ดีอยู่ยาวีบีเดอร์ด้วยอาเฟียนี่ทุ่งเจสุดเดมาเลย จำนวนรู้ได้อาชาตาอาเฟียจำนวนสนิทในสังคมสิ่งในที่มาเวียนนารามาชิบาร์เร่รู้ได้เช่นนี้รู้สิ่งที่เป็นส่วนหนึ่งใช้ไม่จำเป็นครับ
်